ลตะกันตูပြောချင်နေတာတွေကိုဥပိ္ပခာပြုမယ်အစားခဏလေးနားထောင်ပြီးလိုက်ပါလားသူနှက်ပြန်တေကောင်းတေသွားနိုင်လို့ပါကိုကိုလာကြည့်နေတဲ့သူ့ကိုလွှဲဖယ်နေမယ်အစားသူ့မျက်လုံးနဲ့ကြည့်ပြီးတစ်ချက်လောက်ပြုံးပြလိုက်ပါလားသူနှက်ပြန်တေကောင်းတေသွားနိုင်လို့ပါစင်နာဖို့မြောက်လာတဲ့သူ့လက်ကိုညှင်းပယ်မယ်အစားခဏလေးတီးခံပြီးလက်ခံပြီးလိုက်ပါလားသူနှက်ပြန်တေကောင်းတေသွားနိုင်လို့ပါလေးညာရွှေဆိုင်နေမဲ့အစားသူ့ကိုပေးဖို့ရည်ရွယ်တဲ့အရာမြ мян ပေးလိုက်ပါလားသူနှက်ဖန်တေကောင်းတေသွားနိုင်လို့ပါချစ်ရတဲ့ဟန်ဆောင်နေမဲ့အစားချစ်တယ်လို့မြ мян ပြောလိုက်ပါလားသူနှက်ဖန်တေကောင်းတေသွားနိုင်လို့ပါမာနရီနဲ့တင်းခန့်နေမဲ့အစားကိုကစပြီးဖုံးခေါ်လိုက်ပါလားသူနှက်ဖန်တေကောင်းတေသွားနိုင်လို့ပါသူနဲ့ကိုအသက်ရှင်နေတုန်းလေးအကောင်းဆုံးယာရီပေးလိုက်ပါလားသူတို့မဟုတ်ကိုနှက်ပြန်မှာတေကောင်းတေသွားနိုင်လို့ပါစင်းမများစင်း